ထင်းနေရစီများလိုက်တာအသေးထိလိမ့်မယ်မင်းပုံမှန်စားနေအစားတောက်တွေထဲမှာစိုးစိုးတွေပါဆိုအသေးကိုထိနေတာပဲမင်းလီဗာမတောက်ထားဘူးလားလီဗာကပါလေတဘာဝဆေးဘဝင်ပေရှင်မျိုးနဲ့ထုတ်လုပ်ထားတဲ့လီဗာအသေးအားစေးကိုနေစဉ်တောက်တုံးခြင်းဖြင့်အသေးဆွမ်းဆောင်မှုအောက်ကောင်းမှုစေပါရယ်အသေးအတွက်မစိုးရင်ပါနဲ့လီဗာအသေးအားစေးအัลထရာဆောင်းနဲ့လုပ်ကြည့်ရင်တော့အကျန်းများဖြင့်အသေးမှာအဆီးပုံးနဲ့တည်
ဖုံးလဲဆိုတော့အတိကျသိနေတယ်တိုင်းတာလိုင်အခုခေတ်မှာမြန်မာလဲအဲ့ဆက်တွေရှိပါလေရန်ကုန်မှာလဲ၄၅၆လုံးလောက်ရှိတယ်မန္တလေးမှာလဲ၃လုံးနှလုံးရှိတယ်အသက်စီဖုံးတော့အတိကျတိုင်းနေဟာပေါ့အစီဖုံးနဲ့တိုင်းနေအသက်လဲ၆၆ဆိုတော့တပြိုင်နဲ့တိုင်းတာပေါ့အစီဖုံးလားအသက်၆လားဆိုတော့တိုင်းတော့အစီဖုံးတော့မာမော်ဒရိတ်ဆီဗီယာမဟုတ်တော့ခဏနဲ့အတိကျထွက်မှာပေါ့ เนี่ยคนสังหาราตัวสังหาราไอ้โหลอสีโหอดิจะต้ายตาไปถั่วละเนี่ยณีทาမျိုးရှိပါဘောเนาะအဲ့တော့အဲ့လိုအစီဖုံးတာတွေတိပြီဆိုတော့ဘာဆက်လုပ်အောင်အဓိကဆေးဥဒိကမဟုတ် lifestyle modification နေထိုင်စားသောက်မှုတွေကိုပြုပြင်ပြရမယ်လှုပ်ရှားမှုတွေများအောင်လုပ်ရမယ်နေထိုင်စားသောက်မှုပြုပြင်မှာတော့လဲ ခက်သားပဲဆရာကအစီရတအားစားတဲ့လူမျိုးမြန်မာလူမျိုးอ่ะအဲ့ဒီမှာစီနဲ့ကြော်တော့ပူဆိုးတာပေါ့ဘူးစီကြော်စားမယ်ဘရားကြော်စားမယ်ကြက်ကြော်စားမယ်အစီတွေနဲ့ဒီကုန်ဖုံးမအောင်စီရလို့တော့ပူဆိုးတယ်နောက်တစ်ခုကဒီအချိုးတွေပေါ့အလွန်ကဲတဲ့အချိုးတွေစားတာတွေကိုပုံပြင်ပြရမယ်အချိုးတွေတားမစားနဲ့အစီတွေတားမစားနဲ့လှုပ်ရှားမှုလို့ ပြောတော့လွယ်တာပေါ့နော်တကယ်လက်တွေ့မှာတော်တော်လူတွေလိုက်နာဖို့ခက်သားပဲလို့နော်ဟုတ်ပြီဆေးတွေရောဆေးတွေထဲမှာတော့ပေအောင်ရောစီနေတဲ့ဟာတော့ကဘာမှာလက်ခံထားတာ only steps ဆိုတဲ့ဆေးတစ်ခုပဲအမေရိကန် FDA ကဆေးကိုစားသောက်နေဆေးကလက်ခံထားတယ်အဲ့ဒါကို only steps ဆေးကိုတစ်နှစ်၃ချိန်ပေါ့အစာမစားခင်စားပေးလိုက် ဟုတ်ပြီနောက်ပါလေရှိသေးတယ်အသက်စီဖုံးတော့ကုဝါဗီတာမင် E ကိုလည်းတချို့ကပြောတယ်စမ်းသပ်တဲ့ခါမှာတိတ်တိတ်ကြမရှိဘူးမက်ဖော်မင်ပြောတယ်မက်ဖော်မင်လည်းတိတ်တိတ်ကြတယ်ဖြေတော့မထွက်ဘူးအစီဖုံးတော့မှနေအသက်ကင်ဆာမဖြစ်အောင်ကာကွယ်နိုင်လို့လည်းတချို့ကပြောတယ်တပြည့်ဆေးတွေရောတပြည့်ဆေးတွေမှာအာဆိုဒီအောက်ဆီကိုလစ်အက်ဆစ်အဲ့ဒါဆေးကိုစားမယ်ဆိုရင်လည်း အတိကျတော့မသိဘူးနောက်ကအိုဘီတိုကိုလစ်အက်ဆစ်ဆိုတာတော့ကုမအသက်ပေါ်ရစီမြန်မာနိုင်ငံလည်းမရောက်ဘူးအဲ့ဒီဆေးရရှိပြောရမယ်ဆိုရင်တော့အသက်စီဖုံးယောဂါနက်ရှ်နယ်ဖယ်ဒီယိုဒီကကုသနိုင်တဲ့မိတိတိကြကြပြောင်းအောင်ကုနိုင်တဲ့ဆေးလို့ကဘာမှမရှိသေးဘူးပေါ့အဓိက lifestyle modification နဲ့ဝိရှော့ချဖို့ပဲဝိရှော့ရကုနာဆေးတွေလုံးမယ်အစားအသောက်လုံးမယ်မရဘူးဆိုရင်တော့ အဲ့ဒီအပေါက်လေးဖောက်ပြီးအစာရင်းရဲ့သုံးပုံလိုလိုက်ပလိုက်တာ gastric sleeve operation အဲ့ဒါလိုလိုက်ရင်တော့နှစ်ပတ်လောက်တွင်မှာ28ပေါင်လောက်28ပေါင်ပုံစံကျသွားမယ်ခုနကပဲဆရာဒုနာတယောက်လာတယ်အဲထဲမှာကင်ဆာလုံးလို့ဖြစ်နေအသက်စားထိုးဖို့ဒါပေမဲ့သူက weight အားများနေတော့အသက်စားထိုးမဲ့အစီအရင်ကလုံးမပေးနိုင်ဘူးပေးအောင်လုပ်ခဲ့ပါပေါ့ပေးအောင်လုပ်ခဲ့ပါအဲ့လိုပြောတယ် အဲ့ဒါဆရာလည်းအဲ့လိုပြောပြတာရှိတယ်တကယ်လည်းတွေ့မှာအစားတောက်နေတိုင်းလွှဲမလွှဲဘူးတောင်းမလို့ဘယ်လိုမှမရတော့အရေးပေါ်ခြင်းတွေဖြစ်နေပြီဆိုရင်ခွဲလိုက်ပေါ့အပေါက်လေးဖောက်ပြီးတော့အစာရင်သုံးလုံးလိုက်ပလိုက်ဟုတ်ပြီဒီလောက်ကြောက်မဲ့ဖွယ်ကောင်းတဲ့အသေးအစီဖုံးယောဂါကိုဘယ်လိုကာကွယ်ရမလဲဒီလိုကာကွယ်တဲ့နေရာမှာကြက်မိုက်ဝင်ကြီးတစ်ဌာနတစ်ခုတည်းလုံးလို့မရဘူးလို
Maung lo thai mi kong zoe ya le da ri ma twin ya di si ma daw si win ya le dilo ma yong a u cha mai win tha le dilo lo pu paung pi lo ati pinya pinya be ho pyo wae ri ne mi mi ya thain chou saung ya ma da ate si bong yo ga phit pwa le nong mo da si nai me nong phit la me ate si phong ne set nwe le ate 6 yo ga ate kan yo ga ri Kawan naik main, lu sejarah.
New Zealand. CFAM, caring for well-being.